အကူအညီလိုအပ်နေတဲ့အမှုတွေကိုအလွတ်ဆုံးတောက်ခေါ်အကြီးတန်းသတင်းတောက်တွေကအခမဲ့ကူညီသွားနိုင်အောင်စူးစမ်းသွားမယ်လို့မြန်မာနိုင်ငံမှုပြင်းသတင်းတောက်များအသင်းဘ ਹੁ အဖွဲ့ချုပ်ရဲ့ဒုက္ခရမောင်ငိမ့်သူဂျိုးပင်ကောက်ကပြောပါတယ်အခုချိန်မှာအကောင့်ထဲမဖော်နိုင်သေးပေမဲ့နောက်ပိုင်းမှာမှုကင်းသတင်းတောက်တွေကိုစုံတော့ပညာရက်တွေပို့ချသွားမယ်လို့ဆိုပါတယ်။ဟုတ်ဟာဒါတော့အချိန်နေပေးတာဘာလို့အချိန်နေပေးတာဆိုတချို့ကုမ္ပဏီတွေကဟုတ်စုံတော့ဘာညာလုပ်ပေးမယ်လို့စုံတော့တင်စုံတော့တင်ဆိုတာခုထိဘာမှမရှိပြည်တိုင်းမှာမရှိလို့ရောင်တန်းရတဲ့ဘက်မှာလည်းသိမ်းမရှိဒါမျိုးဆရာတို့ဟိုတုန်းကဆရာရဲ့အကိုကြီးဆိုလည်းမဟုတ်ပါဘူးဆရာလည်းမဟုတ်ဘူးမင်းကြောက်မှာပေါ့ခင်မောင်ထွန်းလမ်းတော့ရမွေးကမတော့သူတို့တော့စုံတော့မဟုတ်ဘူးလုံလုံရစ်တင်တာခုစိုးတိုင်းနေအိမ်နေရဲတပ်ဖွဲ့အငိမ့်သားတတ်တော့အငိမ့်သားတို့လုံလုံရစ်တင်တာပြီတော့ကုမ္ပဏီကလောက်လောက်ငန်းငန်းနဲ့မှာစုံတော့တော့မြန်မာပြည်မှာစုံတော့တယ်ဘယ်သူမှမရှိသေးဘူးမင်းတကယ်စားပြည့်နေမှာမရှိဘူးဒီစီစဉ်ကိုမြန်မာနိုင်ငံမှုကင်းသတင်းတောင်များအတင်းကအကောင့်ထဲပေါ်သွားမှာဖြစ်ပြီးပူပေါင်းဆောင်ရွက်လူသူတွေကိုလည်းဖေဖော်ဝါရီလ20ရက်နေ့တုန်းပူကင်းရှူတောင်ဂျာနယ်ကတဆင့်ဖိတ်ခေါ်ထားပါဗျ။မြန်မာသတင်းပညာသိပ္ပံကသင်တန်းညွှန်ကြားရေးမှူးဦးစိန်ဝင်းကတော့သတင်းတောက်တွေကအလွတ်ဆုံးတောက်လောက်တာမျိုးဟာသတင်းမီဒီယာကျင့်ဝတ်နဲ့မညီဘူးလို့ပြောပါဗျ။ဒီတချို့အချက်လက်လေးတွေမှတ်ပါတယ်။ရဲနဲ့ဟိုရဲနဲ့ cooperate လုပ်လို့ရပါတယ်။တချို့အချက်လက်လေးတွေဒါတွေတော့ကျွန်တော်ဟိုမထုတ်ပေးဘာဖြစ်လို့ဟိုတစ်ဖက်မှာခုနပြောလို့ဟိုလူတွေကြားထဲမှာထိတ်လန့်မှုတွေဖြစ်သွားမှာဆိုတော့เนาะအဲ့ဒါမျိုးတွေမဖြစ်အောင်လုပ်လို့ရတယ်။တည်င်းမထုတ်ပါနဲ့ဆိုရင်တော့ကိုကတော့လက်မခံ။တည်င်းကထုတ်ရတယ်။အဲ့ဒါကတို့တည်င်းသမားရဲ့ဟာတည်င်းသမားကကိုရဲလို့တွက်လို့မရဘူးလေ။ကိုကတည်င်းသမားဟုတ်တယ်မလား။အဲ့စိတ်နဲ့ပဲတွေ့ရတယ်။တည်င်းကတည်င်းသမားလို့ပဲလို့ရ။ရဲကရဲလို့လို့အဆုံးတော့ကဆုံးတော့လို့လို့ရ။နော်။အဲ့ဒါမြန်မာနိုင်ငံမှုကင်းသတင်းတောင်များအသင်းအနေနဲ့အမှုတွေတွေကိုအခမဲ့ကူညီသွားမှာဖြစ်ပြီးအမှုပွဲစားလုပ်မှာမဟုတ်ဘူးလို့မောင်ငိမ့်သူဂျိုးပင်ကောက်ကပြောပါတယ်။လက်ရှိအချိန်မြန်မာနိုင်ငံမှုကင်းသတင်းတောင်များအသင်းမှာအသင်းဝင်သတင်းတောင်အင်အား2000ကျော်ရှိတယ်လို့ဆိုပါတယ်။